ဒါဖွဲ့စည်းပုံပြင်ဖို့အတွက်ကိုဒါအတိုက်ခံထောက်ခံမှုကိုဂျပန်ဝန်ကြီးချုပ်ကလိုချင်နေရဆွေသတင်းဆောင်ရပဲဖြစ်ပါတယ်။ဒါကတော့ဒီလာမဲ့ຫນွေရ தி ရွေးကောက်ပွဲအပြီးဒီအထက်လွှတ်တော်မှာဖွဲ့စည်းပုံပြင်ဆင်နိုင်ဖို့အတွက်ကိုအာနာယပါတီနဲ့စိတ်တူကိုယ်တူအတိုက်ခံတွေထောက်ခံမှုကိုရဖို့ရည်ရွယ်ထားတယ်ဆိုပြီးတော့ဂျပန်ဝန်ကြီးချုပ်ရှင်โซအာဘေးက၄ပြီတော့ပြောကြားလိုက်ပါတယ်။ ဒူဂျီယာကပါစစ်အပီအမေရိကန်ရေးဆွဲပေးထားတဲ့ပစိဖိတ်ဖွဲ့စည်းပုံကိုပြင်ဆင်ရေးလှုံ့ဆော်ခြင်းနဲ့ဆိုပြီးတော့ဝင်ကြီးချုပ်ကနေပြီးတော့ဒါအတိအလင်းပြောကြားခဲ့ရလည်းဖြစ်ပါတယ်။ဟုတ်ပါတယ်။ဒါပေမဲ့လည်းဒီလိုပြင်ဆင်နိုင်မှုဆိုရင်လွှတ်တော်2ရာသီလုံးရဲ့အလွှတ်တော်အမတ်၃ပုံ၂ပုံရဲ့ထောက်ခံမှုကလည်းလိုအပ်သလိုပြည်သူ့စန္ဒရွေးကောက်ပွဲမှာအများစုကထောက်ခံမှုကလည်းလိုအပ်နေတာဖြစ်ပါတယ်။ဝင်ကြီးချုပ်ရဲ့ Liberal Democratic Party နဲ့ Mahamei Komito Party တို့ကတော့အလွှတ်တော်ရဲ့အမတ်နေရာ၃ပုံ၂ပုံ ကိုရရှိထားပေမဲ့လည်းအထက်လွှတ်တော်မှာဆိုရင်တော့ဒီ ప్రమా နာကိုရရှိခြင်းမရှိသေးဘူးလို့လည်းသိရတယ် ဟုတ်ပါရဲ့ဒီမ okay. ှာဆိုရင်လည်းဒါဖွဲ့စည်းပုံပြင်ဖို့အတွက်ကိုဒါလည်းပတ်သက်ပြရတာလက်ရှိမှာဖွဲ့စည်းပုံပြင်ဖို့ကိုဒီအာဏာရပါတီတခုရဲ့နဲ့လည်းမဖြစ်နိုင်လို့ဒီပြင်ဆင်လိုတဲ့သူတွေနောက်ဒီပြင်ဆင်ဖို့တောင်းရင်ရှိတဲ့သူတွေနဲ့ပူပေါင်းဗောနောဒီပူပေါင်းဆောင်ရွက်လိုတယ်ဆိုပြီးတော့လဲဝင်ကြီးချုပ်ကနေပြီးတော့ဒါရုတ်တန့်အစီအစဉ်တခုမှာဗောနောပြောကြခဲ့ရလည်းဖြစ်ပါတယ်လက်ရှိဖွဲ့စည်းပုံကိုဒါနှက်တတ်တဲ့သူတွေကတော့ဖွဲ့စည်းပုံမှာဆိုရင်ဒီဂျပန်နိုင်ငံရဲ့ငိမ့်ချမှုကျော်ဝှမှုနဲ့ဒီမိုကရေစီရဲ့ဒါအရေးမြဖြစ်တဲ့ ဆိုပြီးတော့လဲထင်မြင်သုံးသပ်ထားကြပါတယ်ဟုတ်ကဲ့ပါဒါကတော့ဖွယ်ဈေးပုံကိုပြင်ဖို့အတွအတိုင်းခံထောက်ခံမှုတွေကိုဂျပန်ဝန်ကြီးချုပ်ကနေလိုချင်နေရယ်ဆိုတော့တင်အကြောင်းရောက်ကိုတင်ဆက်